Hello, hello, my dear. Poor man, Chen Gan is just about it. So, Champions League boys in the Chang, which is the most popular. So, Matchy Gere boys in the Chang, which is the highlight of which is Chia Ra Pirre Chu boys in the Chang. So, Chang Di Dema, Kalada Sarine, Bayern Munich the boys in which is Chia Gere. So, Eddie boys in which is popular. So, Manchester United the Kubin Higin, which is Chia Gere. So, Eddie boys in which is Ro, Di Dema popular. So, Chen boys in the Chang, which is Konaga Ma, which is highlight of which is Chia Ra. So, boys in a bit, no. ဒီရတာဒီမဟုတ်ဘူးပြတပြိုင်နဲ့လာတဲ့ဟာတွေဆိုတဲ့အခါကျတော့ကျွန်တော်ပေါ်ပြီးသုံးတဲ့ချက်ကလုံးလို့အဆင်မပြေဘူးပေါ့နော်ဆိုတော့ကျွန်တော်တို့အနေနဲ့ပေါ့နော်ဒီရလဒ်ဒီရဆိုလို့ကျွန်တော်ကလာတာဆာရီကအင်ဝင်းမှာဘိုင်ယန်ကိုဝန်သီးနဲ့ရှုံနေအင်တာမီလန်ကနှစ်ဂိုးတစ်ဂိုးနဲ့ဆဲစ်ဘက်ကိုနိုင်နေယူနီယံဘာလင်းကအင်ဝင်းမှာနာပိုလီကိုဝန်စီးနဲ့ရှုံနေဆီဗီလာကအင်
Benfica ကအိမ်ကွင်းမှာကျွန်တော်တို့ဒီ Sociedad ကို 1-0 နဲ့ကျွန်တော်တို့ရှုံးတယ်။ Manchester United ကအိမ်ကွင်းမှာ 1-0 နဲ့ Copenhagen ကို 9-0 နဲ့ဆိုတော့ဒါကကျွန်တော်တို့အနေနဲ့ပေါ့နော်။ညကကစားခဲ့တဲ့ပွဲစဉ်တွေအကုန်လုံးရလက်။ဆိုတော့ Galatasaray ကကျွန်တော် Bayern Munich ကိုအိမ်ကွင်းမှာလက်ခံကစားတယ်။သူတို့ 1-3 နဲ့ကျွန်တော်တို့ရှုံးသွားတယ်။ Galatasaray ရဲ့ goal ကတော့ Icardi ကပင်နေကာနဲ့ကျွန်တော်တို့အမှန်ကန်တော်တော်ကောင်းကောင်းတည်တည်ငြိမ်ငြိမ်နဲ့ကိုသွင်းခဲ့တာ။ဘိုင်ယန်ရဲ့ဘက်ကတော့ Kingsley Coman, Harry Kane, Musiala ဆိုတဲ့ပေါ့နော်တိုက်စစ်၃ယောက်ရဲ့ twin goal နဲ့သူတို့တွေနိုင်သွားတာဆိုတော့ဗျာဘယ်လိုပြောရအောင်ပထမပိုင်းမှာ Galatasaray ကတအားကိုကောင်းတာဘိုင်ယန်ရဲ့ဘက်ကအများကြီးဘာမှကိုမလုပ်နိုင်ဘူးထားပါတော့သူတို့တွေ9မိနစ်မှာတင်10မိနစ်မှာတင်သူတို့ goal ရတယ် Kingsley Coman ရဲ့ goal အဲ့ဒီ goal ရတာတလုံးပဲရှိတာဒီလားနော် goal အောင်ကန်သွင်းမှုလဲအဲ့ဒီလုံး goal သွားတယ်ဒီလားဆိုတော့ဒါပေမဲ့လို့ကလာရာဆာရီရဲ့ဘက်ကပထမပိုင်းမှာတင်3-1 နေပါတယ်ဖြစ်ရမယ့်အခွင့်အရေးတွေအများကြီးရခဲ့တာတကယ်ကောင်းတဲ့အခွင့်အရေးတွေအီကာရီတို့ဘာလို့တကယ်ကောင်းတဲ့အခွင့်အရေးတွေတော်တော်လေးရခဲ့တာဒါပေမဲ့လို့သူတို့ရအဆုံးမသက်နိုင်ဘူးအဲ့တော့ဘောလုံးပိုင်ဆိုင်မှုနေရာမှာပဲဖြစ်ဖြစ်ပေါ့နော်အဲ့နီးစနစ်ပိုင်းချင်းခဲ့တဲ့နေရာမှာပဲဖြစ်ဖြစ်ကစားသမားတွေရဲ့အချင်းဒီမှာပဲဖြစ်ဖြစ်ကျွန်တော်တို့ကလာရာဆာရီရဲ့ဘက်ကပြောစရာကိုမလိုတာကျွန်တော်တို့နေရာပေါ့နော်အစွန်ကစားသမားတွေရဲ့ဘက်ကနေပြီးတော့လေတိုက်စစ်ကိုပံ့ပိုးဖို့သွားတဲ့နေရာမျိုးတွေမှာတောင်မန်ကစားသမားတွေနဲ့အကောင်းဆုံးချိတ်ဆက်နိုင်တဲ့ဒါပြင် central zone တွေကိုကျွန်တော်တို့ဖြစ်တင်ဘောတွေပေးတဲ့နေရာမှာလဲ ground ball ဆို ground ball เนาะကျွန်တော် area ball ဆို area ball တိတိကျကျပေးနိုင်တယ် TD တို့ပေါ့เนาะကျွန်တော်တို့ဒီနေ့ဇာဟာကတော့ဒီနေ့ပွဲတင်မှာအလောက်ကြီးတိမဟုတ်ဘူးဗျာဒီလားဒီတိုက်စစ်တွေထဲမှာဆိုတော့ TD တို့ပေါ့เนาะ Muro Icardi တို့ပြီးလို့ရှိရင်ကျွန်တော်တို့ဒါဒီဒီဗာလဲဒီအဲ့မှာ number 7ရှိတယ်ဗျာကျွန်တော်တို့ဒီနေ့ပေါ့เนาะဒီ Kokulu ဆိုတဲ့ကစားမရှိတယ်အဲ့ဒီကစားမဆိုလို့ရှိရင်အခွင့်အရေးတွေ3-4ချိန်လောက်ရတာ Icardi ဆိုလို့ရှိရင်လည်းတိုင်ပေးကကတ်ထွက်သွားတာ၄ပါးတယ်တကွင်းလည်းကလူကက်စ်တော်ရီရာတို့ဘာလို့အေရီယာထိတ်ကနေကန်နာရီယာတိုင်ပေးတွေကကတ်ထွက်သွားတာ၄တအားကိုကောင်းနေပါတော့ဂလာတာဆာရီရဲ့အိမ်ကွင်းမှာကဘိုင်ယန်မြူနစ်လိုအသင်းမျိုးကတော့မှဒီလိုကစားနိုင်တယ်သူကံမကောင်းစွာနေပဲရလက်က 1-3 ဖြစ်သွားတာပေါ်ဖော်မန့်စ်နဲ့ကျွန်တော်ကစားဟန်ကစားမားတွေရဲ့အခြေစက်ပေါ့နော်နီးစနစ်ပိုင်းအရာဂလာတာဆာရီကအများကြီးတားခဲ့တာပထမပိုင်းမှာဆိုဘိုင်ယန်ကဘာမှကိုမလုပ်နိုင်တဲ့ထူးထူးခြားခြားတစ်ဖက်တစ်ပိုင်းလုံးမှာဗျာ၉ဘောက်ကန်တီမှုကျွန်တော်နေနဲ့6ချိန်လားပဲကျွန်တော်မသိဘူးရှိတာဗျာဒီလားအဲ6ချိန်လား5ချိန်လားပဲမသိဘူးကျွန်တော်ရှိတာကလာစာရီရဲ့ဘက်ကမြင်15ချိန်နေပါလေ sorry ပါ14ချိန်နေကျွန်တော်နေ10ချိန်ကျော်တယ်သူတို့ကန်တာတအုံးကန်တာပါဆိုမှလုံးဝကိုမရတယ်ဆိုတော့ကလာစာရီရဲ့အင်ဝင်ပြိသက်ဖြစ်တော့အင်အားကလည်းကျွန်တော်တို့နေလုံးဝပါတော့သူတို့ဒီကဘိုင်ယန်မြူနစ်အပေါ်မှာဖိအားရှိတယ်ဆိုတော့ကျွန်တော်တို့ကောင်းကောင်းတွေ့နိုင်နေဗျာအဲ့ဒါကြောင့်ကျွန်တော်တို့ကလာတာဆာရီရဲ့အင်ဝင်ကတော်တော်ကိုကျွန်တော်တို့နေပါတော့မာတယ်လို့ပြောလို့ရတယ်ဒါပေမဲ့ကံမကောင်းစွာနဲ့ပဲကိုပင်ဟေဂင်ကိုလည်းအင်ကွင်းမှာသူတို့လက်ခံကစားတာတော်သေးတာတူတူမရှုံးတာပေါ့နော်တူးစီးနဲ့ရှုံးနေတာเนาะဒါအနီကက်တွေဟိုဘက်ကထိသွားပြီးတော့သူတို့တူးတူးတူးပဲပြင်ဖြစ်သွားတာအိမ်ဝင်းမှာလက်ရှိဘိုင်ယန်ကိုလည်းအိမ်ဝင်းမှာသူတို့တွေကျွန်တော်နေနေပေါ့နော်ဒီဒါလက်ခံကစားတာ 1-3 နဲ့သူတို့ရှုံးနေအဲ့တော့ Manchester United ကိုသူတို့အိမ်ဝင်းမှာလက်ခံကစားမယ်အဲ့ဒီတပွဲပဲအိမ်ဝင်းရှိတော့တာ Copenhagen ကို Wigan သွားမကစားရမယ်ဘိုင်ယန်ကို Wigan သွားကစားရမယ်အဲ့တော့ဘိုင်ယန်ဒီ Galatasaray တို့က challenge တွေကတအားများတယ်ပေါ့နော်ဆိုတော့ဒါကြောင့်လို့ဒီမှာကျွန်တော်တို့ဒီ Bayern Munich နဲ့ရှင်ပိုင်ကစားခဲ့တဲ့နေရာမှာကိုပင်ဟေဂင်ရဲ့ဘက်ကအဲ့လောက်ထိကျွန်တော်တို့ sorry ပါလေဒီကလာနာဆာရီရဲ့ဘက်ကအဲ့လောက်ထိကျွန်တော်တို့နေနေပေါ့နော်မညံ့ခဲ့ဘူးဗျ။ကျွန်တော်ဘိုင်ယန်ထက်တော်မှာကျွန်တော်တို့နေအဆအဆအရာပို့ပြီးတော့ကောင်းနေတယ်။ဘောပိုဇီရှင်ပဲကျွန်တော်တို့ကြည့်ကြည့် attacking threat ပဲကျွန်တော်တို့ကြည့်ကြည့်ပေါ့နော်။အရာအားလုံးကကျွန်တော်တို့နေတကယ်ကိုတာခဲ့တာ။အဓိကကတို့ chance တွေကိုအတုံးမချနိုင်တာ။ဒါအပြင်ဘိုင်ယန်တင်းရဲ့ကိုယ်သူမှာတော်တော်လေးကောင်းခဲ့တာအဲ့ဒါကြီးကြောင့်ပဲ။ဆိုတော့ကြတော့ဘိုင်ယန်ကထင်သလောက်ထိမဟုတ်ဘူးအဝေးဝင်းမှာ။3-0တော့ရသွားတာပဲမူစီယာလာလို့တွင်းသွားတဲ့လုံးနေလည်းကောင်းနေနော်။ Harry Kane နဲ့တွဲပြီးတော့မူစီယာလာထိုးပစ်လိုက်တဲ့အလုံးစလို့ကျင်ဟယ်ရီကိန်းသူပြန်ပြီးတော့ပိတ်သွင်းသွားတယ်ကောင်းနေဆိုတော့ဘိုင်ယန်ရဲ့ဘက်ကတော့ဗျာ quality ကစားမတွေ individuals performance ပိုကောင်းနေကစားမတွေရှိတယ်ဆိုတော့အဲ့လို chance မျိုးတွေကအသုံးချနိုင်နေเนาะ Galatasaray ကအဲ့လို chance တွေရပြီးတော့အသုံးမချနိုင်တာဒါ
ဒါကြောင့်ကျွန်တော်တို့ဒီနေ့ပွဲစီမှာဆိုလို့ချင်းဂလာနာစာရီကူတော့မှပို့ပြီးတော့သဘောကျတယ်လို့ကံမကောင်းစွာနေပဲသူတို့ရှုံးနေခဲ့ရတယ်လို့ကျွန်တော်ဆားရယ်ပေါ့နော်ဘိုင်ယန်ရဲ့ဘက်ကအဓိကပေါ့နော်ကျွန်တော်တို့ image ကကျွန်တော်တို့နေတယ်ဘယ်လိုပြောလဲဆိုတော့တခါတလေမှာ risky ပေါ့နော်ကျွန်တော်တို့နေကစားဟန်ကြီးတွေ့ရတယ်အရန် anti ရများတယ်ပေါ့နော်ကျွန်တော်ဘောလုံးတအားကင်လို့နာ passing option မရှိတဲ့နေရာမှာကုသမားကိုသူ့အနေနဲ့ယုံယုံကြည်ကြည်ပြန်မပေးခြင်းတဲ့ပုံစံမျိုးတွေအဓိကအဲ့ဒါ image ရဲ့ design ကအဲ့လိုပဲသူမလိုအပ်ဖဲနဲ့ပေါ့နော်လွယ်လွယ်ကူကူပေးလို့ရတာပဲဆိုပြီးတော့သူမပေးခြင်းတာဗျာဒါပါတော့လွယ်လွယ်ကူကူနောက်ကိုပြန်ပေးတာလွယ်လွယ်ကူကူ side pass တွေသူမပေးဘူးဘောလုံးလဲသူမပြတ်အောင်သူထိန်းနိုင်တဲ့အချိန်တော်များများမှာမလူရဘက်နဲ့ဂိုးသမားကိုပြန်ပြီးတာမျိုးတွေအလွယ်တကူတွေးလို့ option တွေးလို့ပြီးတာမျိုးတွေသူမလုပ်ဘူးအဲ့လိုမျိုးကြောင့် risky risk ကစားတာများတယ်လို့ပြောတာဗျာဒီလားဒါကြောင့်မနော်တော်ပြီးလို့ရှိရင်ကျွန်တော်တို့ Kimmich နဲ့တွဲတဲ့ခုနလီမာက Blue Man ကိုအဆင်မပြေတာ Leon Goretzka ကဒဏ်ရာရနေတာနော်ကျွန်တော်တို့ဒီနေ့အရင်မှာဆိုလို့ရှိရင်လည်းပဲကျွန်တော်တို့ Quinn Lee ကစားမကထင်တယ်လို့ဘသူမှပါမလာတာဘိုင်ယန်ရဲ့ဘက်ကအဲ့ဒါပြဿနာတအားစကားပြောတယ်ဒါအပြင်စာနီးနဲ့ Coleman ကိုသူတောင်းမန်နေတုံးတဲ့နေရာမှာကျွန်တော်တို့ဒီဘယ်လိုပြောလဲစာနီးကိုဘဲချီတန်လို့ဘဲချမ်းသုံးတာကိုမန်းကိုညာချီတန်လို့ညာချမ်းသုံးတာတွေကအလုံးမဖြစ်ဘူးလို့ကျွန်တော်တို့ထင်တယ်။အဲကြောင့်လေဆိုတော့ကိုမန်းတို့ဘာလို့ဂိုးရတာမှန်ပြီမဲ့လို့ကျွန်တော်တို့ဘယ်လိုပြောလဲဆိုတော့ကျွန်တော်တိုက်စစ်ကိုသွားတဲ့နေရာမှာတယောက်ချင်းတယောက်ဖြတ်ကျုံမှုတွေကကိုမန်းကပြဿနာမရှိဘူးထောင်းတော့စာနီးကတအားကိုခဲရင်းတယ်ဘဲချီတန်ဖြစ်ပြီးတော့ကျွန်တော်ဘဲချမ်းမှာပေါ့နော်သူ့အနေနဲ့တော်တော်တိုင်ပတ်တာမူစီယာလာကတော့ကျွန်တော်နံပါတ်10ရုပ်ကိုသူ့နဲ့ occupant လုပ်ပြီးတော့ကစားတာကျွန်တော်ပြောစရာအများကြီးမလိုဘူး။ဒါအပြင်ကျွန်တော်တို့အနေနဲ့ဘိုင်ယန်နောက်တန်းကလွှဲရင်ကျန်တဲ့နေရာတွေအကုန်လုံးကိုကျွန်တော်တို့အနေနဲ့ဒီတူရီကီဘာလဲဒီဂလာတာစာရီရဲ့ဘက်က ground jewel ဒီလဲနိုင်အောင်ဆော့နိုင်တယ် aerial ball ဒီလဲသူတို့နိုင်အောင်ဆော့နိုင်တယ် set piece ဒီမှာဆိုလို့ရှိရင်လည်းပဲသူတို့ under ရပေးနိုင်တယ်เนาะဒီတစ်ခါကျတော့ဒါကြောင့်ကျွန်တော်တို့ဒီ queen lay ကဗောနော် kimish နဲ့တွဲကစားတဲ့ကစားသမားကအချီနီမကောင်းနေတဲ့ပြည် bayern munich အင်းရဲ့ဘက်ကတော့ပြိုင်ဘက်ကိုဖိအားပေးကစားနိုင်ဖို့ကတော့မလွယ်ဘူးလို့ကျွန်တော်ထင်တယ်ဆိုတော့ကကျတော့ဒါဒီပွဲနဲ့ပတ်သက်ပြီးတော့ပါเนาะဆိုတော့ဂလာတာစာရီရဲ့ဘက်ကစွမ်းဆောင်ရည်ကောင်းပြီးတော့ရက်လက်မကောင်းခဲ့ရဘူးလို့ကျွန်တော်ယူဆတယ်ဆိုတော့ဒီပွဲစဉ်မှာတော့เนาะကျွန်တော်ဒီအုပ်စုမှာတော့ဗျာဘိုင်ယန်ကလည်းလောတင်မှာဆိုလို့ချင်းကျွန်တော်ကသုံးပွဲစလုံးနိုင်ပြီးတော့ကိုမှန်းနဲ့ထိဆုံးမှာရက်တည်နေတယ်ဂလာတာစာရီက၄မှတ်မန်ချက်စတာယူနိုက်တက်က၃မှတ်ကိုပင်ဟေဂင်ကတစ်မှတ်ဆိုပြီးတော့ကျွန်တော်ရက်တည်နေတယ်ဘိုင်ယန်ကလွှဲလို့ရှိရင်ဂျန်နေသင်းကြီးကတတော်ကိုစိတ်ဝင်စားဖို့ကောင်းအောင်စောင့်ကြံ့ပုံစံမျိုးပါโอเคဆိုတော့ညီတို့ညီနေရောဒီပွဲစဉ်နဲ့ပတ်သက်ပြီးတော့ကြည့်ခဲ့ကြတယ်ဆိုဘယ်လိုမြင်ရလဲဆွေးနွေးကြပါအောင်အားလုံးကိုကြည့်ကြည့်များကြပါလေ